ဒီဟုံးရဲ့ရေကဲတက်တာလေးနဲ့မိတ်ဆက်ပေးပြစေ။ကျင်းပကလပ်စ်နဲ့ပြုလုပ်ထားတဲ့ခံရတဲ့မျက်နှာပြင်မိရသာတတစီတဲ့အီကုံမုတ်ကျဲဝန်လာတဲ့အတွင်းကနေတကားလေးပေါက်တောင်ပါတာဆိုတော့အင်ရှင်မတွေအတွက်အထူးသင့်တော်ပါတယ်။ဒါကြောင့်ဒီနေ့စင်းတော့ကာရှိကနေအီအတွင်းနဲ့ဒီဟုံးသူတို့ဆက်သွယ်လာပါမယ်။သူရိုက်ချင်တယ်ဆိုတော့ဒီမှာရုံးဆိုတော့အညီလေးလာခဲ့လို့ရတယ်လို့အဲ့နဲ့
ဆင်မပြေလို့မရိုက်တာပဲရှိတယ်လို့အဲ့ဒါအဲ့ဒါလေးရိုက်ချင်းဆိုတော့ဇန်ညုံလေးသူကျွန်တော်ပေးတယ်တစင်းအင်းဇန်ညုံဒါလားလို့ရှိအထူပေါ့ကျွန်တော်ဖတ်ကြည့်တော့အော်သူရေးထားတာကကျွန်တော်တို့ဘယ်လောက်ကောင်းပါလဲကျွန်တော်တို့ကသူကဇန်ညုံရေးတယ်ဆိုတာကကျွန်တော်တို့ကဟိုသူ့ဘာပြောမလဲကိုဘာပြောမလဲဆိုရေးတာမျိုးထက်ဇန်ညုံထဲမှာဒီလိုပြောမဲ့ဟာကိုဒီအခန်းကြီးရဲ့ဒီကုနာ ဒီလှူရှာမှုတွေအမြင်တွေအဖြစ်အပျက်တွေပါသူကဇန်ညုံထဲမှာအကုန်လုံးစီပြီးရေးထားတာပေါ့နော်အဲ့လိုပြောတော့ဘုနာလည်းမယ်အဲ့ရေးထားတော့ဇန်ညုံလေးကတော်တော်ကောင်းတယ်ဖတ်တော့ကိုနေရာလေးဒါကဟိုသေဥဆောင်တယောက်နေနဲ့ဒါလုတ်တဲ့နဲ့ငင်းမှုခဲ့တဲ့နေရာလေးပေါ့နော်အဲ့နဲ့အဲ့တော့သူတို့ပြန်လာတဲ့စကားပြောကြပြန်ရေးဖြစ်သွားတယ်ဘယ်လိုမှမရဘူးညာ ဒီဘက်ကတော့ဥရုစိတ်တဲ့ညာညီလို့ရတာပေါ့ကွာတေးလေးတိတ်စစ်တယ်လူလဲနေတယ်အေးစစ်စစ်ပဲအဲ့ဒီညာအခန်းကြီးကဘုသူ့အခန်းလဲမြောက်ငင်းပြောနေမှသာဆိုလဲဘယ်မှမနေဘူးဆိုကျွန်တော်တို့ကလေဇာကားကောက်ကြည့်ပြီးတော့ကျွန်တော်တို့မှာဟိုရိုက်ပြီးတာနဲ့မပြီးတော့ဘူးပေါ့ကွာအမှန်တော့ကျွန်တော်တို့မှာလည်းအဖြစ်အပျက်တွေမျိုးစုံရှိခဲ့ဘူးပါတယ်တစ်ချိန်တုန်းကဒါပေမဲ့ကျွန်တော်တို့က
ကျွန်တော်စီမှာတော့အချင်းကြီးအကြောင်းအကြောင်းကြောင့်ကျွန်တော်တို့စာဝန်နေကြောင့်လုပ်လိုက်ရတဲ့အပိုင်းကြီးလည်းအများကြီးရှိနေပါတယ်။အဲ့ခါတွေနဲ့ရှင်လာတဲ့ခါကျတော့ကျွန်တော်တို့ကမတူတဲ့အပိုင်းတွေဖြစ်လာ။ကိုတို့တည့်ရွယ်နဲ့ကိုတွေမှာအဲ့လိုကာမရရတဲ့ခါကျတော့သူတို့ကစူးစမ်းအထုံးမှုတွေကြည့်တယ်ပြီးတော့မနေ့ကမှကိုကြည့်ရတယ်ဆိုတော့ကြည့်ရချင်းမှာဒီစကားလေးကတော့အာအားရခဲ့တဲ့ရု
아, 그거 누가 오, 아마도 누가 오, 마카이네 보비 보 요신 지루신에 누가 이 트레이너분에 누가 보파야. 아, 저는 오늘 그냥 자러 블루레스로. 오, 맘미야오. 오, 맘미야오. 오, 블루레스로. 누가 카메라들로 타이니라. 저는 안 나고 아니 비어 두고 더 나트 비어 자야. 자도 저는 마티인 두 아이디 블루로. 그 팀알에서 비니야 보아메드로. 또 티티리 야이다고. 다음에 대우 상도로 가자로 아이디니 무디 빠라 가자 띠다래로 둘레 가오르만 무르더라. 그리고 저는 래 떠만 바래. 또 래 우야 바래 보 가자고. 나도 가자로 예주간에 마 저는 또 라이판에 가마. 또 예주간에 마 다가 빼다. 저는 레베바 카메라 태야 유라로. 저는 뚱진나래 바래. 들로 쇠야로. 저는 레데리 시시리시로. 나카오 체비면 나카오 빼. 다음에 민민 나카오 빼더라. 다음에 두아로. 까봐라 우보. 아라 고알레 불교면 때문에 맘미야 우리 애라 자러 아시데마. 아 두가 레 나래 봐라. 저러 때문에 로다 모우서 두 나래 봐라. 前面没走，就那路把路是不是的？不是不是的，就那路啊，哎，罗哈这里路啊，把那路了，哦，就那路嘛嘞，把西来走，就那路嘛嘞，苹果爱点西，后来摩托过来摩爱点西没，大家比赛那批的爱点好，票啊，人开的那个，就专门买个一毛多的，买个一毛西毛，票啊开的爱点西，他们就那路啊，我这开在路线都路进来哈呢，过嘛西的好，就那路啊，青亚的，他们自家把别人走了，专门设计那步啊，一级动物。
Nampak tu ada tu, jangan lihat yang kaji lau. Jangan lu, saya kau mah pemain lain, jadi lu ni ada siapa. Oh, aku di tempat ini ada. Oh, ni punya apa ini? Teknologi mana? Jamin lah. Aiy, jangan biar, aiy, jangan cerita cuma. Oh, aku lu sahaja yang bawa mobil rumah. Jangan lihat aku kemih tua bawa. Biar aku na try dah kali tu ye. Lujur ni hau, pergi tak aku tu lagi. Tahu siang, aku siang tu lupa naik mah. Tular pribi ni, rasa lewi ni tu friendly pihak dua orang. Alu lewi, hau lewi, dulu lewi, alu rasa lewi, kena dua jalan. Tular le Yusuf pihak dua orang. Wah, orang ni tular sih nado, sah tu le biar le. Tular tu ada ni lulu minyak banyak, tak mau bunyi le. Anak jalan belulu. Tular walau orang. Oh, ni le rasa lewi ramya orang, ni le wah pihak lulu jah dua orang. Dulu kami sudah hal le. Oh, wah, luar kaya ni le, wah melalui bahu tu, senyum ni tu, kurang biasa, sila lah tu, cipir lah biro. Tapi le, oh, cuman memang dia, cuman memang yusinya dia, seminit sekarang kawan. Cuman lego dia, seminit sekarang kawan. Ada lagi yang beli juga.